ပြန်ပြီးတော့ကျိုးကြသွားတယ်ဗျာအဲ့ဒီ
ว่าบ่2008คู่นี่มาอยู่ไต่แค่แต่นาเกหม่องไนบ่เปียหม่องไนเนี่ย400แล้วเว120รอบไต่ได้ครับ120รอบไต่ได้ဆိုတော့တပည့်တို့จ้องอสอู้นี่ตีဆိုရင်ลုံลုံยายๆปิ๋วตัวล่ะเปียตะบี้တော့ตีแล้วတော့จ้องอสอู้นี่ဆိုရင်အကုန်လုံးပြတ်တာအကုန်လုံးတပည့်တို့အမိုးတွေအကာတွေအကုန်ပြတ်တာဗောဗျာဒီမှာဒီမှာအဲ့လိုဆိုတဲ့အခါကျတော့ဒီခရီးထီးတော်ကြီးကလည်းပဲတပည့်တို့ညီတော့မခောက်ဘူးဗျာတပည့်တို့ဒီလိုတွဲလောင်းကြီးကျိုးကြသွားတာကျိုးပြီးဒီတိုင်းပြတ်သွားတာဒါတော့တပည့်တို့နိုင်ငံဟောဗောတိုင်းပြည်သားကြီးအစိုးရဘုတ်တပည့်တို့ဒီမှာဒီထီးတော်ကြီးကတော့ဒီလိုကျိုးကြနေတယ်ဒါလည်းပဲအမြင်မကောင်းပါဘူးအဲ့ဒီထီးတော်ကြီးကိုပြန်ချပြီးတော့ထီးအသစ်တင်ဖို့တပည့်တို့အကြောင်းကြားပြောပြဒီအကြောင်းကြားတယ်ပြောပြတယ်ဗောဗျာအဲ့လိုပြောတဲ့အခါကျတော့အဲ့ဒါလည်းပဲဒီလိုဆိုဝါစုလာပြင်းနေအဲ့နှစ်ပဲဗျာဒီလို2009ခုနှစ်မှာဟိုဝါစုလာပြင်းနေမှာဒီလိုပြန်ပြီးတော့ ठी အစ်စ်ပြန်တင်တယ်ဗျာအဲ့ဒါတော့စတိ ठी ပါဗျာအဲ့ဒါတော့ ठी တော့စတိ ठी တစ်ခါပြန်တင်တယ်ပြန်တင်ပြီးတော့ဗျာ ठी တင်ပြီးတဲ့အခါကျတော့ဆိုတော့ဒီလိုမြေလေးနိုင်ငံလေးအက်လာတယ်အက်လာတဲ့အခါကျတော့2008မှာဗျာဘုရားဗန္ဓမြို့3650လောက်ရှိတယ်မှာ650ရာနေပြီးတော့တပည့်တော်ရှင်များတို့ဘုရားရဲ့ဗန္ဓမြို့ရဘုရားဝတ်ကျင်းပါတဲ့အခါကျကုန်ကြစိတ်တွေရှိတယ်။အဲကုန်ကြစိတ်တွေတပည့်တော်ကတပည့်တော်ကအဆောက်အဦတွေကိုအလှရှင်တွေရှာအဆောက်အဦတွေဆောက်အဲတော့အရင်တော့ဒီအဆောက်အဦတွေမဆောက်ခင်တော့ယာယီပေါ့ဗျာတပည့်တော်သစ်တွေဝါးတွေနဲ့တစ်နှစ်တခါဆောက်ရတယ်အဲတော့ကုန်ကြစိတ်တွေပေါ့အဲကုန်ကြတပည့်တော်ကအလှရှင်တွေခေါ်ပြီးတော့တေးတေးချာချာဟောပေါ့ခိုင်မာတဲ့ဆောက်အဦဆောက်လိုက်တဲ့အခါကျတစ်နှစ်တခါကုန်ကြစိတ်တွေတတ်တာတော့ရတယ်မှန်ပါကုန်ကြစိတ်တက်တာသွားတဲ့ခါကျတော့ကရတဲ့အလူကြီးတိုးလာတာပေါ့တိုးလာတော့တပည့်တို့2014လောက်မှာဘုရားရဲ့ဗန္ဓမြို့က3000လောက်ဖြစ်သွားပြီဖြစ်သွားတော့ဟိုဒီကိစ္စတော့ပြောတယ်တပည့်တို့ပြောတယ်ဟိုဟာသမလာကြီးဦးသိန်းစိန်ဘုရားလာတယ်ဗျာဘုရားရောက်တယ်ဘုရားရောက်တဲ့ခါကျတော့ဒီလိုတခါကြီးကိုဒီဒီဟာပေါ့ဒီတော်ကြီးရဲ့သုတေရသုတေကျောင်းကြီးအဲလောက်ကန်ဆောင်ရပြီးလို့ဒီလိုတခါကြီးကိုပြောတယ်ပြောတဲ့ခါကျတခါကြီးကလျှက်စစ်မိရအောင်လုပ်ပေးခဲ့တယ်ခင်ဗျာဒါသမလာကြီးဦးသိန်းစိန်တစ်ထက်မှာအဆောက်အခုလိုပုံစံမျိုးပဲအဆောက်ဦးကြီးဆောက်ပေးဖို့လို့စီမံကိန်းချခဲ့ပါတယ်ခင်ဗျာတမန်ဒါပေမဲ့လို့အစိုးရအပြောင်းလဲနေဆိုတော့အဲ့စီမံကိန်းကတော့ဒီလိုစာပေးတွေလည်းပဲ3လောက်ဆင်းပြီးသွားပြီခင်ဗျာလုပ်ဖို့လေဒါနဲ့မဖြစ်ခဲ့ဘူးဗျာသူကတော့မဖြစ်သွားတဲ့အခါကျတော့ဖြစ်ခဲ့ပဲနဲ့ကြံခဲ့တယ်ပေါ့နော်ကြံခဲ့တော့အဲ့ဒီမှာတပည့်တော်ကဒီ2015သူကအပြောင်းအလဲဖြစ်တယ်ဗျာဖြစ်တဲ့အခါကျတော့တပည့်တော်ဝင်ကြီးချုပ်ဦးမန်းကျော်နေဦးမန်းကျော်နေဟောအင်းအင်းအင်းဝင်ကြီးချုပ်ဖြစ်တဲ့အခါကျတော့ဘုရားဘွဲကျတော့တပည့်တော်တို့ဘုရားဦးတိုင်းကတပည့်တော်တို့တိုင်းမှုဆိုရင်တိုင်းမှုပေါ့ဗျာဒီမှာဆိုရင်ကြီးကျုပ်ပေါ့ဒီလိုဆင်းပြီးတော့ဒီဘုရားပွဲဖွင့်ပွဲကြီးကျင်းပပေးရတယ်ဒီမှာဒီမှာအဲ့ဒီကဥမန်းကျော်ကြီးဆင်းလာတယ်ဗျာဘုရားပွဲဖွင့်ပွဲကြွားတဲ့ရောက်တဲ့အခါကျတော့တပည့်တော်ကဒကာကြီးအဲ့ဥမန်းကျော်ကြီးတပည့်တော်ပြောတယ်ဒကာကြီးဒီစီတော်ကြီးရဲ့ထိန်းထားတဲ့မြေရင်းနိုင်ငံကတော့အဲ့နေတယ်ဒီမှာအဲ့ရလည်းပဲမိုးမကြခင်ရတဲ့ဆိုင်အခုမိုးကြပြီးတဲ့အခါကျတော့ပို့ပြီးတော့အချိန်ကြီးဆိုးလာဆိုးလာတော့တချို့တချို့ကိစ္စတွေရတယ်ပြီးလို့အဲ့နဲ့ထွန်းရမယ်ဥစ္စာကိုအဲ့နဲ့ထွန်းလို့ရတဲ့အချိန်မှာအဲ့နဲ့ထွန်းလိုက်တာကောင်းတာပေါ့နော်ဗျာဒီမှာအဲ့တော့အဲ့နဲ့ထွန်းရမယ်အရာတွေပေါက်စိန်နဲ့ပေါက်လိုက်ရတဲ့အချိန်ကျတော့ပြီးလို့ဟိုလုပ်ငန်းတွေကကြီးကျယ်သွားတယ်ပေါ့ဗျာဒီမှာဟိုလက်ရှိဖျားဗန္ဓာငွေ3000လောက်ရှိတယ်အဲ့ရှိတဲ့ဗန္ဓာငွေနဲ့လောက်ကန်ဆောင်ရင်ရနိုင်တဲ့အနေအထားရှိတယ်အဲ့တော့ဒီတဲ့ပို့ပြီးတော့အဲ့အရာတွေများလာမယ်နောက်ဈေးကြီးတော်ကြီးထိခိုက်လာတယ်ဟိုမှာဒီလိုတွေဖြစ်လာတဲ့အခါကျရင်ကုန်ကြစိတ်တွေပုံများလာမှာပေါ့နော်။ဘုရားဗန္ဓငွေတွေထုံးထုံးသုံးဆွရတာပုံများလာမယ်။ဒါကြောင့်မို့လို့ဟိုအကူသေးရနေပြီးတော့ပြည်ပြည်လိုရရင်ပြည်ပြည်ပေးပါသေးတယ်လို့ကဝင်ကြီးချုပ်ကပြောလိုက်တယ်ဗျာ။ပြောလိုက်တဲ့အခါကျတော့ဝင်ကြီးချုပ်ကြီးရတယ်လို့နေပြီးတော့မှကျင်းပတဲ့ NCA ညစာစားပွဲမှာပေါ့ဗျာ။အဲအဲတော့ကပြည်လို့တာနာရေးဝင်ကြီးဦးအောင်ကိုဦးအောင်ကိုမော်ရင်ဆရာတော်ကတော့မော်ရင်တရားမှာမြေလေးနိုင်ငံလေးပြန်ပြုပြင်ဖို့ဒီအရေးလောက်ကန်ဆောင်ရုပ်ကိုသူ့ကိုပြောတယ်အဲ့တော့ဒါလေးတွေသူလုတ်ချင်တယ်ပေါ့ဗျာသူရှင်ရှာပေးပါလို့ပြောတယ်အဲ့ရှာပေးတဲ့အချိန်မှာအဲ့ဒီခမင်းညစာစားပွဲကိုဘသူကရောက်သွားလဲဆိုတော့သူတို့ဈေးကဘာဒါကြီးဦးခင်ရှူကရောက်ပါဘုရားကွင်းသားနာစောင့်ရှောက်ရေးအဖွဲ့ရွေချက်နဲ့တန်တိတ်ချာများတင့်ငញ្ញန်းဟိုအခြေခံ၍အမျိုးဘာသာသာနာတည်တံ့ရေးအတွက်ကြိုးစားဆောင်ရွက်နေနှစ်မီဒီယာစနစ်ဖြင့်ထေရဝါဒဗုဒ္ဓသာနာတော်တိုးတက်စီပင်အောင်ဆောင်ရွက်နေ၃
Mio Bara Danaro Kuronovi, Mimi Kongzai Dwe, Soga, Nausia, Chesi Dumiago, Porto, Tasi, Gawemi, Le, Mimi Kana, De, Mangekwa Pair, Nevandia Yashi Aung, Josa, Ato Yama, Pizagedu, Mio Bara Danaro Dwe, Mimi Kana, De, Mangekwa Pair, Gawe Dasi, Josa, Songet Bami, Yajanet, and Chapido. New Baladana Dre, Song Yanivale.